ဒီအရာကိုနားလည်အောင်ပြောပြတယ်အလုပ်လုပ်တာကိုဘာလို့လဲလို့ခေါ်တရားဟောတာလေတရားဟောတာလေကံဒီဘုန်းကြီးအလုပ်လုပ်နေတာဘာလုပ်နေလဲတရားဟောတာလေဒါကလည်းမှဒီအလုပ်လုပ်နေတာတရားနာနေတဲ့အလုပ်လုပ်တာကတော့
Ini yang diwe. Oh lah. Tiaw nale om yopia anu lo dapang ya. Beriya diye. Oh lah. Anu beriya diye nale om bobo nyoda susu mangkuti. Masya ngapaya sini baro naumiri. Beribadi pura dan tawakan baro. Kene ibu jadi tiaw nale om yopia lusiye. Dagara mariga nale lu lainda biro ma. Cinta kita putih besuk daun le. Dengar kembali ya. Daun. Oh ya maga siap daun. Lainnya cinta ya maga. Jadi ya daun. Oh lah. Tu daun le. Ture. Nampak ke nampak le. Ani tanda dana nama nama lo. Nama tu ceri ani tanda dana. Tiariku ya silame ajudia bi anita tadana ya silame ajudia di mana baro dia la sawali be paga sawali be obina tiau ti ang oga iya ye daun ti lu jenu boga bi ye daun tiau ti bilo ya silame ajudia kana puja rasul daun le Kaya-ya, kamu kuzi, siap lah. Kamu kuzi siap ya? Kamu kuzi siap ya? Eri kamu kuzi ya, mati aku, tiba, apa ya? Tino lo bagawa, teranaka, ya daman di titi. Lo bagawa, diri ya daman, nanti rikam apa ya, sabuk suatu, bono cantum, dan hukum, dan gitu, nabutom, ya, sabuk, ya, singkulom, ya, gini. Tino, lawan kota di bulu tanama, mimi kurek kumyong mimi siwi. Terenak saya mimi ne edu lawan kota di bulu tanama. Adu lawan kumyong ne masih si edu mandama. Si depan dia dia koma. Ati nyanci om inti di hobo nyong dia sesomaro uge babi i. Piala, si depan dia dia koma. Ati nyanci om. Hobe uga hobe. Kurengan lawan Kita, pergi dengan sambut bebek. Ya boleh.
Nandoto bhagava tamadaya dhammani vidi. To bhagava tisaliya niyamamu siyamamu dayamu nyanchi mimi kurorai. Chori yi minyam bhutomya sabhya ji kuromya jivi. Tamadaya mimi nyanchi uniyam yasantanavari. Parima kiletari jayidevri masisi ajunga dhamman. Asimandiyariya poma adinyam jiram. ทีนี้ขอบุญญาสุสุมาโรมุเกบาลีทุกคนก็คิดได้ในนี้บาลีนี้ครับท่านวาลีอยู่ที่ตานี้เอาเปียขอนะขอนะเมลุเตยขอนะและอาชีมันเตยเตยขอมาอติญญ์ที่เอาขอราบาลีอาเยมอาชีมันเตยเตยขอมาอติญญ์ที่เอาขอราบาลีสุสุมาเร ดันโนภะคะวะธัมมันตายะธัมมันติติติโตภะวันโพธิสัตว์นิรันดิยังมังโกสียังมังโกเตยะปุญญังเจมีนิกุโรไรทุรุจิติมีนาภูมิโตยัสสะปิยะสิงโรมยะติดันโนมีนิกุโรไรกะกายะกังอายะวะสีกังปะกังวะสีกังอะโนกังปะกังอะโนกังเอริยังตุมาติกัมมันตายะ ยินดีดีจริงอ่ะคือตันติอภิเกติจีวีมีมีเนี่ยดูวิญญาณสัตตะตวารุอาตมะชายายินจิตเตวิญญิเตเสติในมาสีจีอโยมธรรมอสิมันเตยะริอภพอติญญะจิอภพปัญญะสุสุมาโรกุเวบาวิอีโอเคนะมาเตยะริอภพมาสิดามิเตยะริอุปยะกะสิอังโลขอตวารละ อาชีพมันติเอาขอราล่ะอาชีพมันติเอาขอราล่ะเตยาบีบาบีเตยาบีธรรมะอกุโลบายเลยเตยาบีไกลปริตตุริอกุโลเตยาบีดิเลยสุรุษิงกะนี่โดปริตตะเตยาจอกบะมาชาเตยาชาบะมาตุยเตยาบีธรรมะกุยติบาชีอาธานะเตยาบีอโลสงโตเตยาบีดิขานะกุยมามะชีบุล่ะอาชีราล่ะเตยาบีเตยาสัจจังเวเน เป็นที่มาแล้วไก่ขานากูเนี่ยกูเฉเลวนๆถั่วไปတော့มาไม่เกี่ยวแล้วเนี่ยเกี่ยวแล้วโหลจริงๆเนี่ยเตียะโหมีเลยครับอมีนั้นน่ะเนี่ยนะครับดาเมปริตตุริเตียะตะเกราเตียะปะยาฐานะนี้ดิเบมาเนี่ยตะชามาละขานามาละเตียะที่กูเบมาจีตะชาจี ถ้าเบญจมาปุ๊ยะชาติยาอกุโลเตยะฤจิเวสรแกเนยัสสิทาเนี่ยชีสากองสงอยู่ทุกขณะจิติเตอุลาโอมานาโอมานาอนาอุลานามานาโอมานาตะเตอุลาเตมานาโอมานาตะเตอุลาเตมานาโอมานาดานิโอวะโลเสียมะโลวะครับดาวโลเสียมะโลวะครับดีอองโลเสียมะโลวะครับดีอองโลดุมะยะอะนาอองโลดุมะยะ ดาบิยะสิทาเดชีสากองตุอยู่ลูกอนาเวลุลุกุญญะยะละเมยะวะเมลุมาเมลุมายะดีเอตเวปริตตุริยียารุอานาปาวาลิเนเลไซนะละไม่ไซนะครับวิจิอุสสะตะนะเกวะชันตะมุเนเลไม่ไซนะครับวิจิอุสสะตะนะเกวะชันตะมุเนเลไม่ไซนะครับดาบิหอยขานากุยิติ ยาดูอานาปาวะมัจจีวะเยเจยะฉันนะเกวะระปะจีเวตุตะลันเนตุมะโอวุระโอมาลาโอมาลาครับยาวุระนามาลาครับยาวุระเตมาลาครับแม่ไล่ละไล่ครับแม่ไล่ดูดีขันนาจิติโอชินอนิเนเตยะเรนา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 ชินอนิเน มันเนี่ยตีนี่ก็เนี่ยดาเนี่ยปูญญ์เตียมันนี่เนี่ยดาเนี่ยเตียเตียเนี่ยดาเนี่ยพยาบอดูมานาลานกูเรกามานาลาโอเรกามานาลาพยาบอดูปูญญ์นาจาเตียนานะนกูเรกานะนกูเรกาพยาบ่เป็นพยาปุญญ์นามาแต่กระเตียตุกเนกระสุนนะบีเนเมเนอายุญีอะเนตมะพยาสิกะรา เอรีอายุนาตุยะโพรีตุยะบวารีตุยะโพรีตุยะโพรีตุยะบวารีนี่เจอะอูเบยะยาฮูดาอูเบยะยาฮูดาอะนาเบยะยาฮูดาอะตีเบยะยาฮูดาอะมีกูนาเป
ေးကသူဘုရားပြောပြမှာရှိတာလားငကိုယ်လေးကလားဒါပေမဲ့ဒီအရှိတရားတွေကမှန်ဘူးလားဆိုတော့မှန်ပါဘူးဒါပေမဲ့သူဘုရားကမှန်အောင်လို့ဟောတာလားမှန်တယ်တိုက်ပြီးအောင်ဟောတာလားမှန်တယ်တိုက်ပြီးအောင်ဟောတာဒီကိုကြီးနာခြင်းဒီနေ့ဒီဒုက္ခလားဒုက္ခလားဒုက္ခပါဘုရားဒီပြီးဒုက္ခဒရားဒုက္ခယာဒီဒုက္ခရဏာဒုက္ခအရှင်ယောဂရှင်ရှင်ရှင်ပါဘုရားဗာမင်ပရိဒါလူတွေခတိယရှိတရချေစာကောင်းဆုံးယုံဒုက္ခနာရည်တိသူတဘာဝတိုင်ကိုယ်နဲ့ကုသဝဝတိုင်နာတယ်သူတဘာဝတိုင်ပြီးတယ်ဟုတ်လားအဲ့ဒီဒီရင်ဘုနာပြည်ကြီးဒီမရှင်ရဘုရားရှင်ရလားရှင်ပါဘုရားအပြင်ကအခုအေးနဲ့တွေ့သူဖောက်ကန်တော့လဲပူခြင်းနဲ့ဆောင်းပါဘုရားကန်ခြင်းနဲ့ရောင်းရဲကန်ခြင်းနဲ့စာလောင်မှုတွေခြင်းနဲ့ဒါပြင်ယောက်ျားမိန်းမပုဂ္ဂိုလ်တတဝါတွေတွေ့နေတာလားဆင်းရဲခြင်းတွေ့နေတာလားအဲ့ဒါကိုစာလို့ကဘာလို့ခေါ်တယ်ဒုက္ခကိုခေါ်တယ်ဘာလို့ခေါ်တယ်ဒုက္ခကိုခေါ်တယ်ဒါပြင်သူ့ကိုယ်ကကိုတွေ့နေတာလားဒုက္ခတွေ့နေတာလားဒုက္ခတွေ့နေတာအဲ့ဒီအဲ့လိုဒုက္ခတွေ့နေစာလောင်တော့လဲဒုက္ခရောင်းတော့လဲဒုက္ခဒုက္ခဝိရောလေဘုံကောင်းလေကျင်းတော်လေအမျိုးမျိုးသောကိုယ်ရဲ့ချောင်းပါသောယောဂါလေးနဲ့ဒုက္ခဒုက္ခဥပက္ခသုံးခုနဲ့အမြဲမပြတ်နှိမ့်ဆက်နေတဲ့ခန္ဓာဆင်းရဲမဆင်းရဲအဲ့ဒီဆင်းရဲတဲ့ဆိုတဲ့ဒုက္ခကိုဂတိမျက်စိနဲ့မြင်အောင်ဆိုပြီးတော့ကံပြလို့ရပါဘူး။ဒါမြင်ဒုက္ခရဲ့အနန္တကိုနားနဲ့ပြီးကြည့်လို့ရပါဘူး။ခန္ဓာတွေ့အောင်ပြီးပြီးနားနဲ့ထောင်ကြည့်လို့လေရပါဘူး။အဲ့ဒီဒုက္ခကိုဆင်းရဲတာလေးကိုနှကောင်းနဲ့အနတ်မှာဘယ်လိုလေးပါရဲ့လို့နားကြည့်လို့ရပါဘူး။အဲ့ဒီဒုက္ခရဲ့အရာလားချိုးလားဆင်းလားနာနာခန္ဓာကာလစက္ကရဲ့လို့သိအောင်ရှာနဲ့ရည်ကြည့်လို့ရပါဘူး။ဒါနဲ့ကံကြည့်လို့လေရပါဘူး။ဒါမြင်အဲ့ဒီဒုက္ခမျက်စိနဲ့မြင်လို့ရမလားရပါဘူး။နဲ့နားထောင်ကြည့်လို့ရပါဘူး။နှာခေါင်းနဲ့နမ်းကြည့်လို့ရပါဘူး။လျှာနဲ့ရက်ကြည့်လို့ရပါဘူး။ခန္ဓာမှာကြည့်ကြည့်လို့ရပါဘူး။ကြည့်ခြင်းလုံးမမြင်ကြားရင်လုံးမဖြစ်နန္ဒရဲ့မမွေးလက်ရဲ့ရေမချူကြည့်တွေ့လို့မရခံစားနေရတာကဒုက္ခ။ဟုတ်လား။ဒါမြင်ရာလို့ရှိတဲ့သူတွေခြံခဲ့သလား။ခြံသားတဲ့သူတွေခြံခဲ့သလား။ဘုရားကိုကြည့်တဲ့သူတွေခြံခဲ့သလား။ဒါမြင်စီရင်လာမှုလို့ဟော။ဒီပရိသတ်တွေကြီးအကုန်လုံးဘယ်သူမှမဆံခဲ့လို့အဲဒီဆင်းရဲတဲ့ဒုက္ခဒီမှာတရားဟုတ်လားတရားလားဒါကြောင့်သူဆင်းရဲတာကဒုက္ခမှန်ပြီလို့သစ္စာဘယ်မှလိုက်လို့တရားဒုက္ခသစ္စာဒါနဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva လို့ပြောလို့ဘုန်းကြီးမင်္ဂလာလို့ပြောလို့ဘုရားမှာလို့ပြောလို့ဒါမြင်ဘာဒီယူချက်မှာပရိသတ်တွေကြီးမှန်ပြီဖို့ပါလားယူရရဲ့အကြည့်ရှိသလားဘယ်တရားလဲမို့လဲယုံတရားနဲ့ဘယ်တရားနဲ့ယုံတရားပါဘာ။ဒါမြင်ကြည်စားကောင်းဆိုယုံဒုက္ခနာလေမှာရှိနေရဲဆိုတဲ့ဒုက္ခကြီးဘယ်လိုမှပယ်လို့လဲ။ဘယ်လိုလဲ။မချစ်ချင်တာကိုဆိုလို့ချစ်အောင်လုပ်စီရ။ပိုင်နာဆိုတော့ဒါမြင်ခန္ဓာကိုရှိနေတဲ့သူတော်ဘာမှတန်ရှိနေတဲ့ဒုက္ခကိုဒုက္ခလို့တည်ယုံမှာပါ။တည်ယုံမှာပါ။ဆက်တတ်ပါဗျာ။မတတ်နိုင်အာမေနပါဘုရား။အဲ့ဒါကိုအမဟာတ္တဓမ္မတဲ့ဘာဓမ္မလဲ။ပြင်မရလေ။တိယုတ်။အဲ့ဒါကိုပြောတာဒုက္ခသစ္စာပရိရိယပိုင်ချတိ။ဘာလို့တိ။ပိုင်ချတိ။အဲ့ဒီဒုက္ခအရာတိဘယ်မှာဖြစ်တာလဲ။နာမိဇာလိုမိဇာဣဒံဒီသစ္စာတော့ဣဒာကြီးဤလောကကြီးတစ်ခုလုံး၌သစ္စာတော်ဟောမှန်သောအခြင်းနာမေသာဒီရသောဝိညာဉ်ရဲ့ခန္ဓာလို့ခေါ်ဆိုရသောနန္ဒရားကြီးလေးတပါး။အာနိယနန္ဒရားပါဗျာ။ဒုမေသာဒီခြင်းမရှိခုနှစ်မျိုးခုနှစ်မျိုးပြောင်းနဲ့ဖောက်ပြန်ပြီးနေသောယုတ်တရားကြီးလေးတပါး။ဟောဒီခြင်းစားကောင်းဆုံးယုတ်ဒုက္ခန္တာလို့ခေါ်တဲ့လောကကြီးတစ်ခုလုံးဒီတဲ့တိတတ်တဲ့စိတ်နဲ့ဖောက်ပြန်နေတဲ့ယုတ်နှစ်ခုရှိတယ်။ဘာလဲဘာနှစ်ခု?အခုပြောခဲ့တဲ့ဒုက္ခတွေကစိတ်မှဖြစ်တာလားယုတ်မှဖြစ်တာလား?ယုတ်မှဖြစ်တာပါဗျာ။ယုတ်မှဖြစ်တာပါဗျာ။ဒါရင်အဲ့ဒါကဘာဒုက္ခလို့ခေါ်မလဲ?ယုတ်ဒုက္ခပါဗျာ။ဘယ်မှာဖြစ်လို့?ယုတ်မှဖြစ်တာ။ဒါရင်သူ့မှာမှဖြစ်တာလားယုတ်မှဖြစ်တာလား?ယုတ်မှဖြစ်တာ။ယုတ်မှဖြစ်လို့ဘာဒုက္ခ?ယုတ်ဒုက္ခပါဗျာ။ဒါဆိုကမ္ဘာဒုက္ခသစ္စာဒုက္ခသစ္စာယုတ်မှဖြစ်တာယုတ်မှဖြစ်တာဘယ်မှဖြစ်တာလဲယုတ်မှဖြစ်တာဒါမင်းတို့ကမှဖြစ်တာလားယုတ်မှဖြစ်တယ်
ဖြစ်နေတယ်ဒုက္ခလို့လုံးကြည့်တာလားဟုတ်တဲ့တိုင်းကြည့်တာဟုတ်တဲ့တိုင်းကြည့်တာဒါမြင်ပြုကြည့်တာလားဟုတ်တဲ့တိုင်းကြည့်တာလားဟုတ်တဲ့တိုင်းကြည့်တာဘာမှမလုပ်စီရလို့ပါဘုရားဟုတ်ပါဘူးလို့စီရလို့ပါဘုရားဘုရားတော်ပါတယ်ယတ္တဘုရားဘောဇာနာတိဟုတ်ဟုတ်တဲ့တိုင်းမှန်မှန်တဲ့အတိုင်းတိယုံမှန်ရဲ့ပြီပဲလို့လေရွယ်လို့လေအဲ့တော့ပေမရတွင်မရတဲ့ဒုက္ခတရားတစ်ခုလို့တိယုံမှန်အပသူ့ဘယ်လိုမှလို့လို့မရပါဘူးဒါမြင်မပြူရဘူးလားဆိုတော့မမြင်ရဘူးလားဆိုတော့ဒါမြင်အဲ့ဒီဒုက္ခကြီးကောင်းလို့ပြောရတာမကောင်းလို့လားကောင်းလို့ပြင်ရတာမကောင်းလို့ပြင်ရတာလားဒါမြင်မြောင်းတာကြိုက်တာစက်ဖို့တာညွန်တတ်တင်တာဝိရစာလောင်ဖို့တိတ်တာလေးဒီစာလောင်နေဆိုရင်စားပြီးပြင်ရတယ်ရောင်းနေဆိုရင်ကိုယ်စားပြီးတော့ပြင်ရတယ်ဟုတ်လားဒါရင်စောင်းလဲပြောင်းပြင်ပြီးတော့မပြေရဘူးလားဒါမြင်အဲ့ဒီဒုက္ခကောင်းလို့လားမကောင်းလို့လားကောင်းတော့ကိုယ်အချင်းဒီဒုက္ခဟုတ်လားဒါမြင်ပြုပြီးပြင်ပေးနေရတာကောင်းလားမကောင်းလားဒါရရာကြည်နှမ်းမှာအလျာမိမိခန္ဓာကိုယ်ရဲ့ကိုအကုန်လုံးကြည့်လိုက်ပြုကြပြင်းရတာလည်းဒီကောင်းလို့လားမကောင်းလို့လားမကောင်းပါဘူးဗျာအဲ့ဆိုလမ်းမှာပြုပြင်းရေးကမကောင်းလို့ပါပြုပြင်းရေးကမကောင်းလို့ပါပြုပြင်းရေးကဖြစ်ကြမှာပါပြုပြင်းရေးကဖြစ်ကြမှာပါဒီလူတိမှဒိဋ္ဌိကင်းမှာဒီလူတိမှဒိဋ္ဌိကင်းမှာဒိဋ္ဌိကင်းလည်းကင်းချမ်းသာတာရေကမကောင်းလို့ပါ ရေကမကောင်းလို့ပါ ဒီရင်ရေကဖြစ်ကြမှာကွာ ရေကဖြစ်ကြမှာကွာ ဒီလူတိမဒိဋ္ဌိကင်းမှာ ဒီလူတိမဒိဋ္ဌိကင်းမှာ ဒိဋ္ဌိကင်းလည်းငင်းချမ်းသာတာ ဒိဋ္ဌိကင်းလည်းငင်းချမ်းသာတာ မကင်းရင်ဒါမြင်ကနေဖြစ်နေတဲ့ခန္ဓာကြီးရဲ့ဒုက္ခသည်တဲ့သူမှငါမှဖြစ်တာလား ယုတ်မှဖြစ်တာလား ယုတ်မှဖြစ်တာလားယုတ်မှဖြစ်တာလို့ခုတ်တိုင်းမှစွာပြီးတော့ငါဖြစ်တယ်ဆိုတဲ့အယူမရှိပါဘူး။ရှင်းလို့ကိုမရပါဘူး။အမှန်အတိုင်းမသိလို့လားသိလို့လား။သိပါဘူး။ဒီပါလေ။ဒါမင်းအဲ့ဒီဒုက္ခဖယားပယ်လို့ရလား။မရပါဘူး။ဖယားတောင်းမဲမရလို့ပရိသေမံစာမီးတိအောင်မခံရဘူးလား။မရပါဘူး။ငါကြိုက်တာဟုတ်လား။ဒါရင်ရမန်းရမခါတာလေးကောင်းကြိုက်တာလေးကောင်းဖြစ်တာလေးဝမ်းချုပ်တာလေးစသည်အပြင်မဖြစ်အောင်လားဖြစ်ရလားဖြစ်ရပါဘူး။ခံရအောင်လားခံရအောင်လားဘုရားတော်ပဲလို့မရပါဘူး။ဘုရားကပဲမရရင်တို့ပဲလို့မရပါဘူး။ဒါနဲ့ဒီခန္ဓာမှားဖြစ်နေတဲ့ဒုက္ခဘယ်တော့မှပြောင်းမဲမရပါဘူး။ဘယ်တော့မှပြောင်းမရပါဘူး။ဒါနဲ့ဒီခန္ဓာကြီးသွားနေတာဘယ်ရောက်ဖို့မရပါဘူး။ဘယ်ရောက်ဖို့ဘယ်ရောက်ဖို့ဒီခန္ဓာကြီးကဘယ်ရောက်မှာဒါကြောင့်ခန္ဓာရဲ့သွားရကသုတ်တံလို့ဒီကိုကြီးကပြောတာခန္ဓာရဲ့သွားရကသုတ်တံပါဗျာသုတ်တံဘယ်ရဲ့သွားရကခန္ဓာရဲ့သွားရကသုတ်တံဒါမြင်ဒီလိုခန္ဓာလေးဖြစ်နေတယ်ဗျာဖြစ်နေတယ်ဗျာလူဆိုတော့လေဒီခန္ဓာပဲနတ်ဆိုတော့လေညီမဆိုတော့လေအမေလေးဘုဆိုတော့လေဒါမြင်ပရိသတ်တို့တွေကမ္မတကလာသမာဓိဋ္ဌိဉာဏ်နဲ့ချလိုက်တော့ခါကြတော့တို့ဘုရားဘာသာလေးမှာအခြေခံလို့ပြောနေကြတယ်ဒါမှကမ္မတကသမာဓိဋ္ဌိအဲ့ဒီကာမတက္ကရာဓမ္မရေဒီကာမတက္ကရာဓမ္မရေဒီဆိုတော့ကောင်းတဲ့ကောင်းနဲ့လို့ရင်ကောင်းတာဖြစ်ပါပါမကောင်းတာနဲ့လို့ရင်ဒါမင်းအမှုစုနဲ့လို့ရင်ဘယ်မှုစုနဲ့လို့ရင်ကုစုနဲ့လို့တော့ကုစုကံအမှုစုနဲ့လို့တော့ကုစုကံဒါရင်အဲ့လိုကောင်းတာလို့တော့ကောင်းတာမဖြစ်ရဘူးလားဖြစ်ပါပါမကောင်းတာလို့တော့ဒါရင်မကောင်းတဲ့အမှုစုကံအကြောင်းနဲ့လို့တော့ဒိဋ္ဌိတွေမကောင်းတာဖြစ်နေဆိုတဲ့မကောင်းတဲ့အကုသိုလ်ကအကြောင်းခံရင်မကောင်းတဲ့အကုသိုလ်အကျိုးဖြစ်ပါမှာပါဘယ်ဖြစ်မှာလဲဘယ်ဖြစ်ကြလဲမကောင်းတဲ့အကုသိုလ်ကျိုးတွေကြီး gain မကောင်းတဲ့မကောင်းတာလို့ရင်မကောင်းတာဖြစ်မယ်ကောင်းတာလို့ရင် gain မကောင်းတာလို့တဲ့အကြောင်းကြောင့်ဘုလိုအကျိုးတရားကလာရအောင်ပါဟုတ်လားအဲ့ဒီအကျိုးတရားလို့ရှိရင်မစင်းမစင်းပါဘူးပြောနေကြတာဒီကောင်းတာလို့ရကောင်းတယ်မကောင်းတာလို့ရမကောင်းတာဖြစ်ပေတယ်ဘာသာရေးရာယူဆတဲ့သူကဘယ်ဘာသာလဲဖြစ်ဖြစ်မကောင်းတာလို့ရမကောင်းတာဖြစ်ပါဘူးကောင်းတာလို့ရကောင်းတာအဲ့ဒီမှာပိုထိုးတီထိုးထိုးတာဘယ်ထိုးတာပိုထိုးတီထိုးကအချက်ထိုးအောက်ထိုးတယ်ဘယ်လိုလဲလို့လားကောင်းတာလို့တော့မကောင်းတာလို့တော့ဟုတ်ပါဘူးဘယ်ထိုးလဲလက်ညှိုးနေထိုးပုံတာလေ
လက်ညှိုးချေရှောက်ရောက်ရင်လက်ညှိုးချေဘာမှမရှိဘူးလက်ညှိုးချေလေးပဲကြည့်လိုက်ဟုတ်လားဟိုတက်ဘာမှမရှိဘူးဒီမှာလည်းလက်ညှိုးချေလေးတော့ဘာမှမရှိဘူးဟောဒီလက်ညှိုးလေးတစ်ခုဒီလက်ညှိုးနဲ့ကြည့်ဒီလက်ညှိုးဒီလက်ညှိုးချေလက်ညှိုးနဲ့ဆောင်းလဲဘာလဲလက်ညှိုးနဲ့ဆောင်းလဲအဲ့ဒီလက်ညှိုးနဲ့ဆောင်းရင်ကောမှာဟောဒီလက်ညှိုးလေးနဲ့ပြန်ကြည့်မယ်ကြည့်လို့ရမရမရပါဘူးဗျာကြည့်ခါလားအဲ့မယ်အယူအဆလေးကကောင်းတာလို့တော့မကောင်းတာလို့တော့မကောင်းတဲ့အမှုစုကအကြောင်းကြီးကြောင့်မလို့အပင်လေးကိုယုံနာဒုက္ခဖြစ်ရပါဘူးအယူမပြေဘူးလားပြေမှာလားနားယူလိုက်တာဒီဘဝကလည်းနားထိုးတာကိုယ်ကနားထိုးတာဘယ်ရောက်တော့မှမသိဘူးဟုတ်လားအဝီစီးဟုတ်ကနာဘယ်လဲအထက်ကြတော့နတ်ပြည်ရမပြည်တဲ့နားထိုးလိုက်တာလေပြစ္ဆုံးဘာမကောင်းတာလို့ရင်ပြစ္ဆုံးဘာစိတ်မစင်ရဘူးလားစင်ရပါဗျာအဲ့ဒီမှာပြစ္ဆုံးဘာတော့ချမကြည့်ဘူးလှမ်းထိုးလိုက်တာမကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့အကျိုးယုံနာဒုက္ခအပြည့်ရပါဗျာအပယ်လေးပါရောက်ရမယ်လေကောင်းတာလို့တော့နတ်ပြည်ဓမ္မပြည်ရောက်ရဘူးလားရောက်ရမယ်ဆိုပြီးတော့တန်းထိုးလိုက်တာပဲဟုတ်လားအဲ့ဒီအယုံနဲ့သွားနေတဲ့ညယုံနာဆိုတဲ့ဒုက္ခကလုံးမလို့လွတ်ပါပါဗျာဒီပရိသတ်တို့တွေကောင်းတာလို့တော့လေယုံနာမကောင်းတာလို့တော့လေယုံနာတဲ့ဒီယုံနာဒီဒုက္ခတာဒုက္ခတာဆိုတော့ဒါမြင်ကံနဲ့သွားနေတဲ့ဗျာကာလပါလို့ဘာဖြစ်မင်းဒုက္ခပါဗျာယုံနာဒုက္ခပါခန္ဓာသွားနေတာကဒုက္ခကံနဲ့သွားနေရင်တော့ယုံနာပါဗျာဘာနဲ့သွားမှာယုံနာပါဗျာခေရောက်မယ်ခေရောက်စင်နာခေပြီးစင်နာဘာနဲ့သွားရမှာဉာဏ်ကြည့်အောင်ကြည့်လိုက်စမ်းပါကတိပရိသတ်တို့ကတိရရချင်းစားကောင်းဆုံးယုတ်တုခန္ဓာပြီးသူ့တဘာဝအတိုင်းဖြစ်နေတဲ့ဒုက္ခဘယ်လိုလဲမရပါဘူးဘယ်လိုလဲမရပါဘူးလူစီရလဲဘုရားဒါရင်မဖြစ်အောင်တာလို့လဲမရပါဖြစ်အောင်လူစီရမလို့ပါဘယ်လိုကမှဘယ်နဲ့ကမှလို့မရလို့ပိုင်တယ်တရားလားမပိုင်တယ်တရားလားမပိုင်တယ်တရားလားအတ္တလားအနတ္တလားမရပါဘူးဒါရင်ဦးချင်းမှလွတ်ရပါလို့ဒီနာရီမှလွတ်ရပါလို့ဤပြေခြင်းမှလွတ်ရပါလို့ဤလူဇူတောင်းလို့မရပါဘူး။ငိုခြင်းလို့မရပါဘူး။ခန္ဓာခြင်းလို့မရပါဘူး။ငင်းခြင်းလို့မရပါဘူး။လိုက်ဆိုလမ်းပေါင်းမဟုတ်စီလို့မဟုတ်စီလို့တောင်းဆိုဆိုနဲ့တောင်းဆိုဆိုနဲ့တောင်းနိုင်မရတောင်းနိုင်မရဟိုရရဟိုရရအနတ္တခန္ဓာကိုအနတ္တခန္ဓာကိုမနာစီလို့မနာစီလို့တောင်းဆိုဆိုနဲ့ကြာယာနာကြာယာနာကြာယာအနတ္တခန္ဓာကိုအနတ္တခန္ဓာကိုပတိစီလူတောင်းဆူဆိုလေတောင်းဆူဆိုလေတောင်းနိုင်မရတောင်းနိုင်မရဒီကြာယာဒီကြာယာအနတ္တခန္ဓာကိုအနတ္တခန္ဓာကိုပိုင်လားပိုင်ပါဗျာဘယ်လိုဒီကြမယ်ဒီပါဗျာပိုင်ရလို့ခြင်းနေမှာအနတ္တကိုမြင်အောင်လို့ပြောတာမှန်ပါဘူးဒုတိယနာယကတို့ယလာနာမဒုတိယနာယကဖြစ်ခဲ့တဲ့ဆရာတော်ဘုရားဦးဇုတာလက်ထက်မှာသူ့ကုဒကမိုင်းပြောရှိတယ်သူသိရင်ဟိုးဆေးဦးကြီးအလယ်ပေါက်လမ်းတုံးတယ်တစ်ဆက်ကတုံးတဲ့လမ်းကြားလမ်းအရှိတယ်ဘုရားမိုင်းတော်သိရင်ခုရှိတယ်ပုံညာလည်းတောင်းလူရောက်မှာတောင်းရောက်။ဒိုင်းဒုပရိသတ်ပေါင်းတော်ပေါင်းတို့ကိုယာနာကြသေးကြမယ်ခန္ဓာကိုရှင်တရားလူတည်နာရင်တရားလူတည်သေခြင်းတရားလူတည်ဘယ်လိုသေးရမလဲလေ။ဆရာပြောလိုက်တာဆရာတော်ဦးဇုလာအဲ့လိုပဲတက္ကမကြီးကတော့လည်းဆက်ဆွမ်းသွားဆိုတော့ပရိသတ်ပြန်ပြီးချပြစ်တယ်။ဘဇမဒီမပေါ့ခင်ဗျာဘယ်လိုဒီမလဲရမနာမေးကြိမ်ကိုပြန်ဝင်သွားရင်ဘယ်လိုလုပ်မလဲဟာလို့မရပါဘူးရမအောင်မလားမရပါဘူးဘယ်လိုသိပါတော့မသိပါဘူးဗျာမသိဘူးသူသေးခြင်းလို့မသိပါဘူးဗျာဂိုင်းပိုက်တာတို့တွေရေအကျော်ဆွဲပြီးမသေးခြင်းဘူးရေလို့မရပါဘူးဇာကင်ဇာကင်ဖြစ်ပြီးမသေးခြင်းဘူးရေလို့မရပါဘူးအတက်ရွှေကြံရဲ့ရွှေပါတိတတ်ပြီးမသေးခြင်းဘူးတက်တောင်တက်တာဒီသေးခြင်းရေလို့မရပါဘူးဗျာပိုင်လို့လားမပိုင်လို့လားပိုင်ပါဗျာအဲ့တော့မပိုင်တဲ့ခန္ဓာကိုသူသိခြင်းလို့သိပါဗျာသိတဲ့ဘောမှာငါပြုတ်သေးတယ်လို့မပြုတ်ပါဘူးမဲ့သေးတယ်လို့မပြုတ်ပါဘူး
ခုကြတော့ပြုံးသေးတာလေမဲ့သေးတာလေမဲ့တာလေပြုံးတာလေသိတဲ့ချက်မှာဟုတ်ပါဘူး။ဂိုင်းပရိသတ်လူတွေကြည့်လိုက်စမ်းပါ။ဟောဒီကန္နာကိုကြီးနဲ့ပတ်သက်ပြီးတော့မဲ့နေပြုံးနေဆိုရဲဒီနေ့ရှိနေတဲ့ဟောဒီယုတ်ကန္နာလို့ခေါ်ဆိုရတဲ့ကောင်းမှရှိတဲ့မျက်နှာပြုံးလည်းမပြုံးဘူးကြားမလား။ဘာလို့ပါလဲ။မပြုံးဘူးလားပြုံးဘူးသလား။ပြုံးပါလေ။ပြုံးယူနေမှာကောဘာတောင်ဖြစ်ပြီ။ရေတော့ရေသေးတယ်လေ။ဟုတ်ပြီလား။တစ်ခါကလေးကြတော့မမေ့ရဘူးလား။မေ့ရလား။မေ့ပါဘူးဗျာ။ပြုံးနေပြုံးနေရေလေးရေနေမေ့လေ။မေ့ပါဘူးဗျာ။မေ့လေ။ဒါပြင်ပရိသတ်လူတွေကြီးကျဲ့သမ္မာလောကကြီးရဲ့မှာဂဏိရဲ့တဲ့ခန္ဓာကိုယ်တွေဒီဥနာသေးဆိုတဲ့ခါကြတော့ပျော်စရာဘောရှိကနာမရှိပါဘူးဗျာ။ဝန္ဒေရရဲ့လူကနာမရှိပါဘူးဗျာ။သူတော်ဘာဝတိုင်းသွားနေတဲ့လူကံကိုတလန်းကြောင်းနဲ့တလန်းမှာသွားနေတဲ့ခန္ဓာသူနဲ့ပတ်သက်လို့ပျော်စရာလဲမရှိပါဘူးဗျာ။ဝန္ဒေရလဲမရှိပါဘူးဗျာ။ဒါချင်းချစ်စရာလဲမရှိပါဘူးဗျာ။ဥနာသေးဒီချစ်စရာလဲဟုတ်ပါဘူးမုန်းလို့လေဒါမြင်ပါရင်တလူတွေကမဲ့နေဖြစ်နေဆိုတဲ့နေရာကြီးမုန်းနေဆိုတဲ့နေရာကြီးဒီအာယောဒီတော်မဲ့ကဝိမန္တန်ဒီကတော်တော်အနုပါဒစေဝံအာဟုဒလဓမ္မဥပိသေတိအာယောဒီတော်မတင့်မတင်သောအာဖြင့်မန္တတိကတော်တော်နှလုံးသွင်းခြင်းကြောင့်အနုပါဒစေဝံဘာမမဖြစ်သေးသောစိတ်ကရှင်တိုင်းအာဟုဒလဓမ္မအာဟုလို့ဆိုသောနေရာကြီးဥပိသေတိဖြစ်ရပြီမန္တေမန္တေနှလုံးသွင်းတော့မှာဖြစ်အာဟုဒုဖြစ်တာဝန္တာလောက်အောင်လို့ခင်ဝန္တာဝန္တာမဲဝမ်းမဲလောက်အောင်လို့ခင်ဝန္တာဂိုင်ဟောဒီခန္ဓာကြီးနဲ့တိုက်ဆိုင်ကြပြပြိတ္တတွေပါလာတဲ့တရားတွေမျက်စိနဲ့တိုက်ဆိုင်ရင်အဆင်ကုန်ပြင်းမယ်နားနဲ့တိုက်ဆိုင်ရင်အသံကိုနှာခေါင်းနဲ့တိုက်ဆိုင်ရင်အနံ့ကိုလျှာနဲ့တိုက်ဆိုင်ရင်အရာသာကိုခန္ဓာကိုယ်နဲ့တိုက်ဆိုင်ရင်အထီးတွေကိုကြည့်ရဦးလားကြည့်ရမလားမမြင်ရဘူးလားမြင်ရမလားဒါမြင်အမြင်မှကြည့်လိုက်တဲ့နေရာကြီးဒီဒီခန္ဓာနဲ့မချတတ်ဘူးအလားတူသွားသူ့ခန္ဓာကိုယ်ခန္ဓာအကုန်ကြည့်ဘုရားကပြောတဲ့ကိုရင်းတရားမမှန်ဘူးလားမှန်ပါရဲ့ဗျာဒါမြင်တရားဒီရင်းတရားဒါမြင်ဘူးလားဒီချစ်စရာဟုတ်ပါဗျာကိုယ်လားဒီချစ်စရာကိုယ်တို့နာရတာလဲဟုတ်ပါဗျာဒီရတာလဲဒါမြင်ချစ်စရာမဟုတ်တယ်လို့အဲ့ဒီကိုယ်လားဒီဘုံလို့လည်းရမလားမရကိုရင်းဒီဘုံလို့ရပါဘူး။ဒါမြင်ကလည်းမုန်းလို့။ဒေဒီကလည်းမုန်းလို့။ဒါမြင်ဦးနာနေပြီရှစ်စီရမယ်။ဟုတ်ပါဘူး။ဘုံစီရမယ်။ဟုတ်ပါဘူး။ဘာလို့ရမယ်တရား။ပြရမယ်။ရှစ်စီရမယ်။ဟုတ်ပါဘူး။ရှင်းတော့အောင်လို့ဝင်ရင်တော့။ရှင်းပါပါဗျာ။မုန်းတော့အောင်လို့ဝင်ရင်တော့။ဟုတ်ပါဘူး။ဝမ်းနာတော့အောင်လို့ဝင်ရင်တော့။ရေရတော့အောင်လို့ဝင်ရင်တော့။မေ့ရတော့အောင်လို့ဝင်ရင်တော့။ဒါမြင်ဟောဒီကနေ့ရှိစာကောင်းဆုံးယူတို့ခန္ဓာမှာပါလာတဲ့မြင်တာဒီပြုံးနေဆိုတာကအလိုလိုတိုက်ဆိုင်လို့ပြုံးလာတာနှလုံးပင်လို့ပြုံးလာတာနှလုံးပင်လို့ပြုံးလာတာဘယ်မှာပြုံးခရာမပါပါဘူးဗျာမဲ့ရာဒါမြင်မဲ့တယ်မဲ့တယ်ဆိုတာကဟောနှလုံးပင်လို့ပြုံးလာတာဗျာဒါမြင်ဒီကနာမီမဲ့အောင်လေနှလုံးပင်ပြုံးအောင်လေနှလုံးပင်ဒါမြင်နှလုံးမသွင်းဘူးဆိုရင်ဒီခန္ဓာပြီးမဲ့အောင်လည်းနှလုံးမသွင်းဘူးပြောအောင်လည်းနှလုံးမသွင်းဘူးဆိုဒီခန္ဓာမှာရှိတဲ့ဉာဏ်သာဘလို့နေမလဲတိုင်းနေပါဘူးဘာလဲကြိုးစားမှကြိုးပဲဖြစ်ပါဗျာပြောအောင်ပါလဲနှလုံးပြရပါဗျာမဲ့အောင်ပါလဲနှလုံးပြဒါမြင်ဒုက္ခရဲ့ခန္ဓာပြုံးတဲ့ခန္ဓာနဲ့ပြုံးတဲ့ဉာဏ်သာနဲ့မဲ့တဲ့ဉာဏ်သာဒီပြုံးတာကလည်းနှလုံးကင်းလို့မဲ့တာလည်းနှလုံးပြေပါဗျာမမဲ့ဘူးလားမဲ့ပါဘူးဘယ်လိုမဲ့တာလဲရွက်ပြီးတော့ကိုဘယ်လိုမဲ့တာလဲနံပါတ်ကသူ့ဘာသူတတ်တတ်ရာသူတိုင်းနေနေတဲ့ခန္ဓာကိုရွက်မဲ့ပြီးတော့ဘယ်လိုမဲ့လို့လားအဲ့ဒါနှလုံးသွင်းလို့ပြတာနှလုံးသွင်းဖြစ်တာနှလုံးပြေပါဟာယောနီတော်တဲ့မိမိစိတ်ကိုနှလုံးချင်းအောင်လုပ်လို့မျက်နှာရုပ်ပါမလုပ်ပါဘူးဟောလားကံပရိသတ်လူတွေပြုံးတော့လည်းပဲအလိုလိုပြုံးတာပါဗျာဒါမြင်ပြုံးတော့လည်းဒီမျက်နှာမဲ့တော့လည်းဒီမျက်နှာအလိုလိုဒီမျက်နှာကပြုံးတာမဲ့တာလားနှလုံးမဲ့လို့လားဒါမြင်နှလုံးမမဲ့ဘူးပြုံးအောင်တော့မဲ့အောင်တော့နှလုံးမသွင်းရင်ဒီမျက်နှာမလို့နေမဲ့ပြုံးမဲ့လို့ဒါမြင်အပြုံးအမဲ့လွတ်နေတဲ့မျက်နှာနဲ့ပြုံးတဲ့မျက်နှာမဲ့တဲ့မျက်နှာကဘယ်ဟာကအလုံးလုံးရသလဲယုံနာပါဗျာယုံနာလောလောပါဗျာမေလာလောလောပါဗျာဒါမြင်အပြုံးမ
မြုံနဲ့မြင်သားနဲ့ဘယ်နဲ့မြင်သားအပြုံးအလိုမြင်တယ်လွတ်နေတဲ့မျက်နှာသုံးခုကြီးဘယ်ဟာနဲ့အနေညာလဲလွတ်တာနဲ့အပြုံးမယ်လွတ်တာနဲ့ပြီးသလားဆိုတော့ပြီးပါဗျာဒီပရိသတ်တွေအဲ့ဒီမျက်နှာကြီးအပေါ်မှာကိုပြုံးအောင်လုပ်တဲ့တော့ပြုံးတယ်မဲအောင်လုပ်တဲ့တော့မဲပါဗျာဒါပြင်းသေးတဲ့အခါပြုံးသေးတယ်ဆိုရင်ဟောလုံးကြီးလို့ပါပြောရရင်အမကောင်းဘူးအဲ့ဒီလိုမှပတ်သိမ့်မပြောချင်တာဟုတ်ကဲ့လားတည်တဲ့ခါတော့မှနှလုံးမင်းလို့ဒါပြင်စိတ်အလုံးလုံးလာလို့လားဒါပြင်မြုံအောင်နှလုံးမင်းနဲ့ဆိုတာကလူချင်းနဲ့လောဘဝမ်းသာတဲ့တောမနာတာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဂိုင်မဲ့တယ်ဆိုတာလေအကုသိုလ်အကုသိုလ်ပဲမြုံသေးတော့မဲ့သေးတော့အလိုသေးရမယ်အခုချိန်တည်းကလွတ်ထားမယ်ဘယ်ချိန်လဲအခုချိန်ပါဘာဒိုင်းပရိသတ်တွေဟောဒီရုပ်မှာဖြစ်တဲ့တရားကတော့ပြုလို့ပြင်လို့မရဘူးဘယ်လိုမှအလိုမလိုက်ဘူးတဲ့ဒီဒုက္ခကတော့ပေးလို့လဲမရပါဘူးတွေ့လို့လဲမရပါဘူးဒါပြိပရိသတ်တွေကြီးလိုက်တာဇာတိသက်သာများပြီးမရဏပြီးဖယားကပေးလို့မရပါဘူးပရိနိဗ္ဗာန်တော်သောဘဂဝါပရိနိဗ္ဗာန်တထယဓမ္မနေတိသောဘဂဝါဧဂရိယဓမ္မလတ္တတိရိကမှာဘယတောဥစွာသောဘုံတော်၆ဆုံးတကုတ်ဘုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရား။ဝါသစ္စာ၄တရားမှကိုသိရမှကိုတရားဘုညာဖြင့်မိမိကိုယ်တော်တိုင်းထိုးတွင်ပြီးသိမြင်တော်မူသောမြတ်စွာဘုရား။ထိုမြတ်စွာဘုရားတကယ်ကိုယ်တော်မြတ်ကြီးသည်ပရိနိဗ္ဗာန်တော်မိမိကိုယ်တိုင်းကဣတိတာပရိနိဗ္ဗာန်စံပြီးသည်ဖြစ်၏။ဘာပရိနိဗ္ဗာန်ဣတိတာပရိနိဗ္ဗာန်ကိလေသာပရိနိဗ္ဗာန်ဇံနေဆိုတာကချုပ်သွားတာတေသွားတာဘာလို့တာလဲချုပ်သွားတာဒါမြင်ပြန်ရှိသေးသလားမရှိပါဘူးမိမိကိုယ်ရဲ့ကိလေသာပရိနိဗ္ဗာန်ဇံမိတိရှိပြီပရိနိဗ္ဗာန်တရားမိမိနဲ့အတူဝိနေရမြတ်စွာတတဝါတို့ဟာကိလေသာပရိနိဗ္ဗာန်ဇံနိုင်ပါစေခြင်းအကျိုးကအနိုင်ပါစေခြင်းသူနဲ့အတူတဲ့ကိလေသာပရိနိဗ္ဗာန်ဇံနိုင်ပါစေခြင်းအကျိုးကဓမ္မအရှိမန္တရားရဲ့အပေါ်မှာအတိဉာဏ်ချေအောင်ဒီတိကြီးခေါ်ဖို့ညွန်ပြဆုံးဆုံးမှတော့ပူခဲ့ပါဝေး၏ဟုတ်ကဲ့လားတရားတွေသိအောင်တဲ့သူ့စိတ်မှာကိလေသာတွေပြိဋိမံဆန်သွားတယ်လို့တတ္တဝါတွေရဲ့စိတ်မှာလည်းကိလေသာပြိဋိမံဆန်နေအောင်ဆိုပြီးတော့အရှိမန္တရားရဲ့အပေါ်မှာအတိဉာဏ်ချေအောင်ခေါ်ခဲ့ဘူးလားခေါ်ပါပါဒိုင်းကလေးဒီခန္ဓာအရှိမန္တဖြစ်တဲ့ရုပ်လောကကြီးကတော့ပဲလို့လေမရပါဘူးတွဲလို့လေမရပါဘူးဒိုင်းပဲမရတယ်မရတယ်ခန္ဓာတသက်လို့ပြုပြင်းဆောင်နေပြီးတော့သွားယူမှအပါပါတတ်နိုင်မလဲမနိုင်ပါဘူးတရားထိုင်ရသွားဣရိယာပတ၄ပါးနဲ့ပြုပြင်းသွားယူမှမပါဘာမှတတ်နိုင်ပါဘူးဗျာမတတ်နိုင်ဘူးမကောင်းတဲ့ခန္ဓာဒါရင်းနဲ့လူပိဋကတွေဒုက္ခမှာကနှစ်မျိုးရှိတယ်ဆိုတော့ခန္ဓာကရုပ်မှာဖြစ်တဲ့ဒုက္ခပြောမဲ့တယ်လို့ရှိမှဖြစ်တာဒီကဒုက္ခပရိဒေဝဒုက္ခဒေါမနတာဥပါယတာဒုက္ခစိတ်မကူလောင်တာပရိဒေဝကိုကြွေးရတာဒုက္ခစိတ်ကြီးဆင်းရတာဒေါမနတာမကြည်တတ်တဲ့ဒေါသကြီးကြီးရတာဥပါယတာရှိုက်ကြီးတင်းကြီးရတာဒီကဘယ်မှာဖြစ်တဲ့စိတ်မှာဒုက္ခကပါလားစိတ်မှာလားစိတ်မှာဒီခန္ဓာကြာပြီးတော့ရုပ်နဲ့စိတ်တစ်ခုပဲရှိတော့ရုပ်ဒုက္ခကအမှန်တည်းကိုပြောပြီးဆိုတော့စိတ်ဒုက္ခတော့ပြောဖို့မကြမ်းဘူးလားကြမ်းပါဘူးဒါပြစိတ်ဒုက္ခပြောဖို့ကြမ်းတော့ဒုက္ခပြီးပြီဝါဒုက္ခဒေါမနတာဥပါယတာဆိုတဲ့တရားကြီးစိတ်မှာဖြစ်တယ်ဆိုတော့ဂတိအာရမဏစိတ်နေပြီစိတ်တန်အာယုန်လေးကိုတိလိုက်တဲ့အခါကျတော့ဖြစ်လာတဲ့စိတ်အာဟုတိရခအာယုတိရခယေစီနဲ့အစင်းနဲ့တိုက်တော့မတိဘူးလားပြီးပါရဲ့အတ္တနဲ့နာနဲ့တိုက်တော့လေပြီးပါရဲ့အနတ်နဲ့နှောင်းနဲ့တိုက်တော့လေပြီးပါရဲ့ဖယားနဲ့ရလာနဲ့တိုက်တော့လေပြီးပါရဲ့ခန္ဓာကိုယ်နဲ့ဖြီးဖြီးနဲ့တိုက်တော့လေပြီးပါရဲ့ဘဲစီနေငါတိရက်တဲ့သဘောကိုလို့မျက်စိကတော့အစင်ကိုမြင်ပြီးပြီနေတိလိုက်လို့ခိုင်းရလို့ပါဘူးမတိရလို့တားလို့မရပါဘူးတိအောင်လို့စီရလို့ပါဒါနဲ့သူ့သဘောဝါတိုင်းတိုက်ဆိုင်ရင်မတိဘူးလားဆိုတော့တိရဲ့လူခိုင်းနေရလဲမတိရဲ့လူတားလို့လဲဒါပြင်အဲ့ဒီတိရဲ့စိတ်ကြီးပဲလေတို့ပိုင်းသလားမပိုင်းပါဘူးခန္ဓာကအနတ္တလားအနတ္တကြားတော့လဲပဲတိတာပဲနံတော်လဲပဲစားတော့လဲပဲရှိတော့လဲပဲဒါပြင်မတိရဲ့လူတားလို့တိအောင်လုပ်စရာဒါပြင်အဲ့ဒီတိရဲ့အလိုဘယ်သူလုပ်နေလဲလို့ပေးရင်ဒါနဲ့သူတွေငါတွေလုပ်နေတာလားစိတ်လုပ်နေတာလားစိတ်လုပ်ပါဘူး။ဒီနဲ့လုပ်တာကသူလုပ်လက်ညလုပ်ပါဘူး။ရတဲ့လုပ်ကရတယ်။နာနဲ့လုပ်ကဟုတ်ပါဘူး။စားတဲ့လုပ်ကစားတယ်။ကြီးတဲ့လုပ်က
တရားအလုံးလုံးနေတာလားလုံးနေတရားအလုံးလုံးဒါမြင်ယုံနာတရားအလုံးလုံးနေတယ်သူ့လူသူလုံးနေတဲ့အထဲမှာငါလုံးတာပါလားမပါပါဘူးလုံးတာပါလားမပါပါဘူးသူသိတာမပါပါဘူးငါသိတာမပါပါဘူးသိတာလားမစူးအဲ့လိုမြင်ဖြစ်တဲ့အခါကျတော့ငါသိတယ်ဆိုရင်အယူဖြစ်လို့ကိုရပါဘူးဒါမြင်မှရင်ပေါ်မှာကလေးတွေမိစ္ဆာဒိဋ္ဌိရှိလို့ရပါဗျာဒီလိုမသိလို့အာယောဒီသောဘိက္ခဝေမင်းမြတ်ဒီတော်တော်အနုပါရစေဝအာဟုဒရာဓမ္မဥပိစေတိအာယောဒီသောမတည့်မတည့်အလုံးသွင်းသောစေချောဟုတ်လားအာယောဒီသောမတည့်မတည့်သောအခြင်းမနန္ဒီကရောတော်နှလုံးသွင်းခြင်းကြောင့်အနုပါရစေဝဘာမှမဖြစ်သေးသောမြင်ပြီးစေဘာမှဘာမှမဖြစ်သေးဘူးကဒိဋ္ဌိမဖြစ်သေးသောလောဘမဖြစ်သေးသောဒေါသမဖြစ်သေးသောမာနအမှုစိုးတွေမဖြစ်သေးတော့စိတ်အရှင်တိုင်းဘယ်စိတ်ကြီးလဲမြေတီတရားတီနာတီစာတီជីတီဒိဋ္ဌိပါလားပြည့်တယ်လို့ဘုရားလုံးနေတယ်ပြည့်တယ်လို့ကြားတယ်လို့နာတယ်လို့သိတယ်လို့ជីတယ်လို့ဒါမြင့်မျက်စိနာနာဝေယကာယကယုတ်တရားသူတို့ကသူတို့အလုပ်သူတို့လုပ်လို့တော့ကစိတ်ကတည်တဲ့အလုပ်လုပ်ပါတယ်ဗျာ။ဘယ်လုံးကလုပ်ကြလား။ဒါနေငါတို့သူတို့လုပ်တာလားစိတ်အလုပ်လုပ်နေတာလား။စိတ်လုပ်ပါ။ငါတို့သူတွေလေကြောင့်ကြမ်းနေပါလေအလုပ်လုပ်နေတာလား။ယူကရကြီးလုပ်လုပ်နေတာလား။ယူကရ။အဲ့လိုမှန်မှန်ကန်ကန်ပြောလို့သိလိုက်တဲ့အခါကျတော့ငါမြင်နေဆိုတဲ့အယူနှလုံးသွင်းလို့ကိုမရပါဘူးဗျာ။ငါပြည့်ရဆိုတဲ့အယူနှလုံးသွင်းလို့ကိုမရပါဘူး။ဒါနေအဲ့ဒီထဲမှာဒိဋ္ဌိပါလား။ဒါမြင်ဒိဋ္ဌိကအတုလို့ဖြေရမှာလားနှလုံးသွင်းမှာလားနှလုံးသွင်းပါခင်ဗျအမှန်ကိုသိတော့နှလုံးသွင်းလို့ကိုမရပါဘူးခင်ဗျဒါရင်နှလုံးတော်မသွင်းဘူးမြင်မမြင်ဘူးလားလို့ဖေးရင်ငါမြင်တယ်လို့မပြောဘူးလားပြောပါလားပြောပါပါခင်ဗျပြောတော့ဒိဋ္ဌိမိုင်းနဲ့အော်ပြောမယ်ငါမြင်တယ်ဘုမငါမြင်တာလေမြင်ကြုံနေတာငါမျက်စိနဲ့ကိုမြင်တာလေလို့ပြောမယ်ဤနာကမျက်စီတိရကစိတ်တို့တစ်ချက်ချင်းဉာဏ်ဖြင့်ဒါပြီးလုံးတယ်လို့ရပေါ်မှာငါမြင်တယ်ပဲလို့မိုင်းနဲ့ဟောပြောကန်ဒိဋ္ဌိဖြစ်ပါပြီအာနမျိုးကြတာမှန်တာဖြစ်မဖြစ်ဖြစ်ပါပဲဘာလို့လဲဉာဏ်ဖြစ်ဤနာမျက်စီအကြည်ရုပ်တို့ဉာဏ်ဖြစ်တာလေတိရကစိတ်တို့ဉာဏ်ဖြစ်တာတော့ငါပြီးတယ်လို့ဇတ်တာပြောတော့လေအမိငယ်လို့ဇာတာပြောတော့လေဖြစ်ပါဦးလားဖြစ်ပါပါဘယ်တော့မှမလုပ်ဘူးတော့သုံးပါနဲ့အဲ့ဒါဆိုဒီဘုန်းကြီးငယ်ငယ်ကဆရာတော်ကြီးလေးနဲ့တရားတော်ဟောတဲ့အခါကျတော့ကိုအကြီးကြီးဆရာတော်ကြီးဖြစ်တယ်ကိုရစ်ကြီးကအထောက်ကြီးမိတ်နဲ့တို့ထုတ်သူ့အထောက်ဆိုတာအိတ်ပေါ်တို့တို့ကြီးမိတ်နဲ့ခါကျတော့ယထာဘောဘုရားကလည်းဘကိုးဘုရားကလည်းညာကြီးတည့်ရတာကိုကညနေ9နာရီခက်ခဲနေထိုင်တယ်ဘကိုးရောက်တော့9နာရီထိုးအဲ့ဒီကနေတည်းတဲ့ခါကျအလူရဲ့ခါတက်ကြတဲ့ခါကျတော့သူ့ထုတ်ကမေ့နေကြတာ။ဒါသူ့ဘေးကနေကသူကမယူခဲ့ဘူး။ကျန်တဲ့လူကတော့တင်လိုက်တာကို။အဲ့ဒီအချိန်မှာတခါလေဆောက်ရတော့ထင်တယ်လို့ဆိုမီဒီယာနဲ့လင်းနေတာ။ကိုယ့်နေရာနဲ့ကိုယ်တိုင်နေတယ်။သူကအဲ့ဒီမှာသူ့ထုတ်ကိုသတိရတယ်။ထအော်လိုက်တယ်သူက။ဘလို့အော်တယ်ထင်။ဟာငါထုတ်ပြီးရောဟာငါထုတ်ပြီးရောသူကဆရာတော်ဦးနဲ့တရားကိုတော့ရှင်းစီအောင်ပါ။ဘာလို့အော်လဲ။ဟာငါထုတ်ဖို့ငါထုတ်တော့တာလေသူက။ဘုရားထုတ်ဘာလဲအဲ့ဒါပါလေအတူဘာလဲသုံးပါဗျာသွဲလားသွဲပါဒါမင်းရဲ့ငါအတူတူသိတာမေကသိတယ်သိတယ်ပြောတာမေကပြောတယ်ပြောတယ်မဇ္ဇကအနန္နာယူပြီးတာကစိတ်လို့သိကြတဲ့အခါကျငါအထုတ်လို့ပြောတော့ဘောအစွဲချင်တလားသိပါဗျာဘာလဲဖြစ်မင်းသုံးပါဗျာနိုင်စုပဲသုံးအစွဲသုံးအစွဲနှလုံးနဲ့သိပါနှလုံးနဲ့သိပါအစွဲကွာဝေးအစွဲကွာဝေးဣညာချမ်းသာဣညာချမ်းသာဣယံညံယောဣယံညံယောမေပေါဘောဘာမေပေါဘောဣယာနံဣယာနံအပန်းချီသမာအပန်းချီသမာအသုံးအစွဲအသုံးအစွဲနှလုံးနဲ့သိပါနှလုံးနဲ့သိပါအစွဲကွာဝေးအစွဲကွာဝေးဣညာချမ်းသာဣညာချမ်းသာဣယံညံယောဣယာညံယောမေပေါဘောဘာမေပေါဘောဣယာနံဒီရနံအမှန်ချေသားမှာအမှန်ချေသားမှာဘာပဲဖြစ်တော့လဲအတုံးပဲဘာပဲလဲအတုံးပါဒါဒီပရိသတ်လူပြီအဲ့လိုအတုံးပဲအတုံးပဲအချိန်မှာ
Aswen uba la kene di kibi. Bija na sa kidi di yubiya ye alew. Tiya di se ye alew belu. Niyam chit dhare kaja lo. Eni yu na diya ye oma. Aswen di di chima oma la. Dami nalo di ya chima. Sare di. Nye ma nye na. Kari belu ma chikere. Nalo belu. Kami nalo belu chikere. Niya di nalo belu chibiro. Mabiya khe ula. Takunchi amma andai di ya de kaja la. Chilo go. ไม่เอาไม่เอาโหไม่เอาไม่เอาโหไม่เอาโหชิชินิชิเดล่ะดาเมมะเรดะดุรีเจจิเดไอ้โนโนเกมาชิเดซุยิงโลภะกะเดอลูลูชิมาล่ะนะโลเกมาชิมาล่ะโลเกมาชิมาล่ะไกลกะเดเดเวอะตันติจะลาเวอะชินินีนาเวเมียนไนโลภะชิเดล่ะไม่เอาไม่เอาเมียนไนโลภะชิเดล่ะไม่เอาไม่เอาไกลอะติโลกะดีมา ဟောဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့တဏှာစင်တရားပြည့်စုံပြီးကြောက်တာပါဗျာအဝတ္တနာကြီးတဲ့အပြစ်မှမရှိဘူးလားရှိပါဗျာအဲ့ဒီမြေမရှိတဲ့အဝတ္တနာတမှုတွေသစ္စာတွေရုပ်ရှင်ရှိတွေကိုမြင်ရပါနဲ့မြေမရှိပါဗျာမရှိနဲ့ရှိပါဗျာအဲ့ဒီမြေနဲ့စိတ်တော့ဖြစ်တဲ့ဒေယုရဲ့ပန်းလေးမျိုးတစ်မျိုးလို့ရှောက်တဲ့ပါသွားလို့ရွှေဆိုင်လေးကျဲမရှိတဲ့ ရှိတယ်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 ရ
်ဒါဒီလောဘဆိုတာဒီနိုင်ခြင်းတလားနှလုံးသွင်းမှာဖြစ်တာလားဟောတာပါလေနှလုံးသွင်းမှာဖြစ်တာအခုအချိန်မှာပြိဿလူတွေမှာတဲ့ဟောဒီမှာတရောင်းနဲ့တရောင်းမြင်နေမြင်နေတယ်ကြားတယ်ကြားနေတယ်သိတယ်သိတယ်ဒါရင်နှလုံးမသွင်းတဲ့အခါကျတော့လောဘဖြစ်အောင်နှလုံးမသွင်းတော့ဒေါ်လာပြောင်းလို့မသိတော့တယောက်မျက်နှာတယောက်မြင်နေစကားတော့ပြောနေတယ်ပြောရင်းမြန်အမြဲတမ်းရီးနေသလားမရှိပါဘူးမဲနေသလားမရှိပါဘူးဘယ်ချိန်ညောမဲပြီးတော့ဘယ်ချိန်ညောအတင်းပြောတဲ့အချိန်မှာဘယ်ချိန်မှာအဲ့ဒီမှာမှာလာလေအဲ့ဒီကတော့လောဘမဖြစ်ဘူးလားဖြစ်တာဒေါသမဖြစ်ဘူးဖြစ်တာဒါပြင်းပြုံးတော့တဲ့အချိန်ကတော့ဟုတ်ကလားနှလုံးသွင်းလားနှလုံးသွင်းလားဒါနဲ့ဝမ်းသာဝမ်းမြောက်တဲ့ဖြစ်အောင်တယောက်နဲ့တယောက်ကြည်လျာလှုပ်ပြောမှာမျက်နှာကယုံပြီးကြည်ပါမဲ့လျာဖြစ်အောင်လှုပ်ပြောမှာမျက်နှာကကြည်လျာဖြစ်အောင်လှုပ်ပြောတာလေဣလိသာမဲ့လျာဖြစ်ပြောရမယ်ကံကနေပြောတော့ပြောနေမျက်နှာမှာပဲလာလေဤဦးနာနဲ့အပြုံးပဲမလို့ဘူးလားအဲ့ဒီမျက်နှာအပြုံးပဲလွတ်တယ်လို့စိတ်မှလည်းဘာတွေလွတ်နေလဲဘောပါလေဘောပါလေလွတ်နေလို့လို့ပြင်ရမှာဟုတ်လားဒါဖြင့်အပြုံးအမဲ့လွတ်တာကဒဲမျက်နှာနဲ့ပြုံးတဲ့မျက်နှာမဲ့တဲ့မျက်နှာဘယ်ဟာဆိုင်ရာနေနိုင်လဲအပြုံးမဲ့လို့ပြီးတော့ကြာကြာနေနိုင်တယ်ဟုတ်လားပြုံးတာနှလုံးသွင်းမှာပြုံးတာပါဗျာမဲ့တာလေနှလုံးသွင်းတဲ့အချိန်မှာမသိမတဲ့နှလုံးသွင်းတဲ့အချိန်တော့မှပြုံးတာပဲတာလေမသိမတဲ့နှလုံးသွင်းတဲ့အချိန်ကြီးမရှိတဲ့အချိန်တော့မှကဲဘယ်ပြုံးအောင်လဲမလဲမဲ့တော့နှလုံးမသွင်းဘူးအပြုံးမဲ့မလုပ်ရလို့လားပြုံးတာအဲ့ဒီအချိန်မြန်မာပြည်သားဒီလိုမရအောင်လုပ်ရတာကဲကိုယ့်မျက်နှာလေးကိုကြည့်ဆမ်းမှာမှန်တယ်ကိုကြည့်ဆမ်းမှာပြုံးတော့လေမဲ့တော့လေအပြုံးမဲ့လို့တော့လေဒါမင်းပြုံးရအောင်လုပ်နေတော့လေပြုံးပါလေခင်ဗျာပြုံးရအောင်လုပ်နေတော့လေပြုံးပါလေဘယ်ရအောင်လုပ်နေတော့လေလုပ်နေတာပဲကလုံးခင်ဒါမင်းပြုံးတော့အောင်လုပ်နေတာလေဆိတ်ပါဘယ်ရအောင်လုပ်နေတာလေဆိတ်ပါဒါမင်းအပြုံးမဲ့လွတ်နေတာလေဆိတ်ပါဆိတ်တယ်ဘာလုပ်လုပ်နေလဲဆိတ်ပါတိလာပါတိလိုလာမတိလိုပါခဏလေးလောကကြီးမှာမဲ့အောင်လုပ်နေရပြုံးအောင်လုပ်နေရမရှိဘူးလို့ဒီလိုရှိရင်ပြုံးအောင်လုပ်တဲ့အလုပ်တွေမဲအောင်လုပ်တဲ့အလုပ်တွေအလုပ်တွေမကျေဘူးလားကျေတယ်လားအဲ့ဒီအလုပ်တွေကဘာနဲ့လုပ်သင်းစိတ်နဲ့လုပ်သင်းတော့ဘာသင်္ခါရလို့ခေါ်သဗ္ဗေသင်္ခါရအနေစာအမြဲရှိလားနှလုံးသွင်းမှဖြစ်တာ
ဒီနေ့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 
ရှိပါဗျာ ဒေါသဖြစ်တာ ရှိပါဗျာ ဘာလို့လို့မဖြစ် အလုံးမလို့လို့ အလုံးမလို့လို့မဖြစ် လို့ရင်နော် ဖြစ်ပါဗျာ မလို့ရင် ဖြစ်ပါဗျာ ဒါနဲ့လို့ရင် ဖြစ်လို့ရှိရင် ဖြစ်ရင် ပြတ်ပါဗျာ ပြတ်ပါမယ် ကျင်းနော် ပြတ်ပါဗျာ ဒါနဲ့လူပါလူပြည်လာက ဖြစ်ရင် ပြတ်သွားမှာလား ပြတ်ပါဗျာ ဒါနဲ့လောဘဆိုသောကိလေသာ နှလုံးသွင်းရင် ဖြစ် ဖြစ်ရင် ပြတ်ပါဗျာ ဒေါသကနှလုံးသွင်းရင် ဖြစ် ဖြစ်ရင် ပြတ်ပါဗျာ ဒါမြင်အတိုင်းမမြင်တာ ဖြစ်ပြီး ပြတ်သွားတာလား ဖြစ်ပါဗျာ ဟာဒီလိုလေ ဒီဘုန်းကြီးပြောခဲ့ပြီလေဦးရင်းနဲ့ပြောခဲ့ပြီရောက်နေသိပြီမောင်တက်ဘူးလားတက်ပါဗျာအောက်လည်းမဆင်းဘူးလားဆင်းပါဘူးဥကိုင်းကြီးကိုင်းလည်းမကူဘူးလားတက်ပါဗျာဒါနေတက်လက်ရှင်လက်ဟိုကန်းကြီးကန်းကူလားဒီအဲ့ဒီရောက်ပြီဘယ်သူကအသင်ဖေးထားလဲဘာမျိုးလဲရောက်ပြီလားရောက်ပြီလေဟုတ်လားဒီမှာနဲ့နှလုံးသွင်းရင်ဖြစ်ပြီးရင်တက်ပါဗျာအနိစ္စလက္ခဏာမြောင်ပြောတာဟုတ်လားဖြစ်ပြီးရင် ပြေဝင်ရပြန်ပါဗျာဒါမြင်နှလုံးမင်းတို့အလုပ်လို့ရှင်းပြီးတော့တရားဒီဒီဘယ်အောင်များနည်းတယ်လဲမနည်းပါဘူးဒါမြင်အဲ့ဒီတော့ဘာပြောသားဒီရှင်းရင်ဘယ်မှာဖြစ်ရှင်းပါဗျာဒါမြင်စိတ်မှာဖြစ်တယ်ဆိုတော့ဂဏိတိတဲ့စိတ်ကြီးလိုက်စမ်းဒီယမတိဘူးလားမနည်းပါဘူးကြားရင်မနည်းပါဘူးနာရင်မနည်ပါဘူးစားရင်မနည်ပါဘူးကြည့်ရင်ဒါမြင်မြင်ပြီးစိတ်ကလည်းပြိတ္တလူတွေမျက်စိဖိတ်ထားတဲ့
နန္တိတာနန္တိတဲ့ခြင်းလေးတာဘာဖြစ်လို့ဒီဘောမှာနန္တိတဲ့တိုင်းမှာဖြစ်နေတာလားဘုရားနန္တိတဲ့ကရှိနေလို့လားဖြစ်နေလို့လားဖြစ်နေပါဗျာအနတ်နဲ့တိုင်းမှာဖြစ်တာပါဗျာရှင်းတာဩဒါဘာနာမဲလို့သိတာဩဒါအနတ်မဲဟောဒါချက်လို့ညွန်ညွန်နာမဲဟောပရမသိလိုက်တာအနတ်နောက်ကမှချက်လို့ညညောနံလို့သမုဒိသစ္စာဒီနာမတော်ဝင်ရင်စိတ်တိတ်ရောပေါ်တယ်ပထမအနတ်ကိုပြီးတာစိတ်ဩမန်းနံမဲဩဒါမန်းနံမဲဘာမန်းနံလဲဩသဘေမန်းအဒါကမြတ်လေးမန်းဒါကဇောမန်းဆိုတာအဲ့ဒါစိတ်တိတ်ဟုတ်ကလားပထမနန္ဒနှကောင်းအောင်ကြည်ယူပန်းနံနံယူသူတို့နှစ်ခုတိုက်ရို့လို့နံပြီးတဲ့ချိန်တာကစိတ်နောက်ကြမှာပန်းအမြင်နဲ့တော့ထားကြည့်တာကစိတ်တိတ်ဆိုတော့ယူစိတ်ဘာပါလဲပါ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 တရားသူလို့လုံးမနေဘူးလားပါပါဒိဋ္ဌိလဲပါပါတဏှာလဲပါပါလောဘလဲပါပါဒေါသလဲပါပါဒါပြီးဒေါမပါအောင်လို့လို့မပါသူ့ဘာလို့မပါလဲပါပါဘယ်တော့မှလည်းမပါလားမပါဘူးနတ်ကိုယ်ကလေးကပါပါအခုမှပြီးရဲ့စိတ်မှာမပါဘူးစိတ်အမေမွေးလို့မှပြီးတဲ့စိတ်ပါပါအဲ့တော့ပြီးရဲ့စိတ်ထဲမှာအစလေးကဒီမှာလောဘပါပါဒေါသပါပါဒိဋ္ဌိမင်းမင်းနဲ့တို့ကတော့ငါပြီးရဲ့ဆိုမှဒိဋ္ဌိဖြစ်တာထပ်ခါထပ်ခါနန်းရှိုင်ရှင်တော့အောင်တလူကင်တော့မှာတလာဘာလဲဖြစ်နေတာဖြစ်တာတနာဖြစ်တာလောဘဖြစ်တာတိုက်ဆိုင်လို့နာမင်းနဲ့ဒီဘာမှဖြစ်ဘူးဟာငါဒီနာဒီမွေးတယ်နန်းပြေလိုက်တာပဲဆိုမှပါလေတနာထပ်ခါတက်ခါနန်းရှိုင်ရှင်တဲ့စိတ်ချင်းမှာတလာအဲ့နန်းဆိုင်ရှင်တဲ့စိတ်ကအလိုလိုဖြစ်တာလားမဟုတ်လို့ဖြစ်တာလားဒါကြောင့်တနာဒီနှလုံးမင်းမှာဖြစ်တာပါဗျာတဏှာဖြစ်တဲ့ကလည်းနာကျေရတော့အောင်တခါလေအာတုကရဒုက္ခရကံရတယ်ကံရဝိညာဉ်ရောမနောဟာတော့မစင်းဘူးလားစင်းပါဘူးဒုက္ခရဒုက္ခလားဒုက္ခတက္ကနှလုံးမင်းလို့ဖြစ်တာကတဏှာနှလုံးမင်းပြီးတော့မှကံရကံဝိညာဉ်မနောကံနဲ့လုံလုံပြေးနေရတာကဒုက္ခဘာနဲ့ပါသမုဒိယနဲ့ဒုက္ခနှလုံးလုံဖြစ်တာလားလုံလုံဖြစ်တာလားလုံလုံဖြစ်တာဒီကံကဒုက္ခကြတော့တို့လိုလိုဒါကြောင့်စိတ်မှာဖြစ်တဲ့ဒုက္ခကလူမှာဖြစ်တာရုပ်မှာဖြစ်တဲ့ဒုက္ခကသူ့ဘာသူဖြစ်တာသူ့ဘာသူဖြစ်တဲ့ဒုက္ခတို့ငြိမ်အောင်လို့စရာမလိုပါဘူးမငြိမ်လားဆိုတော့ငြိမ်ပါပါဘူးဘယ်လိုငြိမ်ပါလဲသူ့ဘာသူငြိမ်ပါဘောကတော့ဒါဖြင့်စိတ်မှာဖြစ်တဲ့ဒုက္ခကတို့ဖြစ်လို့တို့လုံးလို့ဖြစ်တာဖြစ်လို့လုံးတဲ့ကလည်းပဲတို့ငြိမ်နေရဖြစ်ပြီးတော့သူလည်းမလုပ်ပါနဲ့ငြိမ်ပါဒါဖြင့်ငြိမ်ငြိမ်နေနေဆိုရင်ပြောင်းလို့ပြောင်းလို့ပြောင်းမလုပ်ပါဘူးခင်ဗျာဘလို့နေမှာရှင်းအောင်နှလုံးမသွေးနေအာယောနိတော့ယောနိတော့နှလုံးမသွေးရင်အဲ့ဒီဒုက္ခဖြစ်ပါမလားဖြစ်ပါဘူးမဖြစ်တော့ပြန်ပါဦးမလားဖြစ်ပါဘူးဒိဋ္ဌိနှလုံးမင်းမှာဖြစ်ရင်လောဘဒီနှလုံးမင်းမှာဖြစ်ရင်ဒေါသဒီနှလုံးမင်းမှာဖြစ်ရင်လောဘဖြစ်အောင်နှလုံးမသွေးမှုဒေါသဖြစ်အောင်နှလုံးမသွေးမှုဒိဋ္ဌိဖြစ်အောင်နှလုံးမသွေးမှုဆိုရင်အဲ့ဒီဒိဋ္ဌိလည်းဖြစ်เสียရလောဘလည်းဖြစ်เสียရဒေါသလည်းဖြစ်เสียရမဖြစ်ဘူးဆိုရင်ပြန်တော့ပါဦးခင်ဗျာအရှုဝဇိရောရောခင်းနော်ပြန်ပါဗျာဒါမြေကနေ့ဩ
ตะยาดิตุรุตุลงนี่ล่ะเอ้ชิสิอ่ะมงเตยาโลกะนี่แหละมาเปียวเตยาเปเตยาไม่ใช่ว่าล่ะรู้ติรู้ရှင်ยุ่งละออกลงในเนี่ยสิทธิ์เลยไม่หลอกลงในเนี่ยสิทธิ์เลยโลกะที่ออกลงในเนี่ยสิทธิ์โลกะที่ออกลงในเนี่ยสิทธิ์ก็ล่ะที่ออกลงในเนี่ยสิทธิ์ก็ชิออกลงในเนี่ยสิทธิ์ก็ชิออกชิมาออกมั้ยล่ะไม่หลอกไม่ใช่ดอกไม่หลอกอัจฉิยะเนี่ยมาอัจฉิยะเนี่ย ยกขึ้นนะพี่เสร็จชิเปียลาเดชิชิเปียลาโอ้บาอยู่มาเนี่ยล่ะค่ะเด้อป่ะพี่เนี่ยได้ยินสึกก็ได้ใส่ยินชิดาชิพี่รอเปียลาครับพี่ก็ดีด่าผมเยอะล่ะชักกะตะกะเลยคาเนี่ยมาก็เมียสีเนี่ยสีเนี่ยได้หยอกเมียนี้สิชิดาครับพี่ไอ้หลูไทเนี่ยโหชิเนี่ยหลูด่าหลูได้แล้วไม่เปียกูล่ะสรอกชิพี่รอได้ใส่ยินชิพี่เปียตัวล่ะไอ้นี่ชิเปียกาดีคันนาเตมา ดามีเอ็ดดี้ได้สั่นชิ่ชิ่ไปด้อล่ะเอ็ดดี้ชิ่ชิ่กาดีคันนาเตมาสู้ดามีย้อนนี่ก็อายุนี่ก็ไม่รู้เนี่ยมาพี่อ่ะเนี่ยเด็กที่จันเนาะแล้วรู้ไม่ได้ยินชิ่ดามีไรตาดูดีอ่ะชิ่เปียเอ็ดดี้อ่ะชิ่เปียสู้ยินปิ้วมาไปยินมาชิ่ดอกมาชิ่ยินดามีอ่ะปิ้วเปียอ่ะปิ้วอ่ะเปียนี่กินเนี่ยชิ่จันเนาะอสูนาสงดาลาสงดาลาเอ็ดดี้ปิ้วชิ่เปียกาเอลีดีมา อีรากะสิยมันอีรากะนิยมันเนี่ยบ้านเนี่ยมีสงฆ์นะเนี่ยยุคชิเปียกะเนี่ยบ้านเนี่ยมีสงฆ์นะบ้านเนี่ยเด็กที่ชิเปียเนี่ยนามชิเปียโลหะโลดาชิเปียที่ปิ้วมาชิดาชิยินชิเปียกะเนี่ยมาปิ้วยินปิ้วมาชิเปียกะเนี่ยชิเปียสงฆ์นะไอ้เนี่ยชิเปียเป็นมาสงฆ์นะโลกดาเมชิเปียกะสิมาสงฆ์นะ เอ็ดดี้อาชีพเปียสงญาบูบาลุบ่นามเมตตาไลนะบูวะดานิมามันปะกิโลนามเมตตาปีดายะกุโนสิมาตีไลเนี่ยกาจะรอเด็กที่ชื่อเอาเนี่ยนะโลกเวนาบูวะชื่อเอาเนี่ยนะโลกเวนาบูวะชื่อเอาเนี่ยนะโลกเวนาชื่อเอาโลกเวนามะชื่อรอเยสยาเดดานิเด็กที่อาชีพเปียโลบะอาชีพเปียโลบะอาชีพเปียเบมาสุ ใช่ป่ะใช่ป่ะส่งนี่เลยสรเอ้ยส่งยาบูบาลุนามเมตตาเมนเลยนะบูวะดูนี่มามาติดต่อครับไอ้เราบอกว่าเตบีมาล่ะบ่ป่ะอะคุณเชิญโกเซ็กกูที่ว่าเด็กที่ใช่ป่ะเนาะใช่ป่ะเนาะล่ะเตยหาดีดีเวดีกูเนี่ยที่เอาอยู่ในกันเนี่ยมาสู่ก็อยู่ชิโลกูไม่เอาครับอะโตล่ะสู่ก็ไม่เอาครับช่วยได้ล่ะช่วยได้อะช่วยลดอ่ะอะโตมันดูบ่ป่ะครับโอ้ล่ะอะโตเนาะ เช่นนั้นนะเช่นนี้คือสาขาโอ้ล่ะเช่นนั้นตาลีกุตระเช่นนั้นยาวุลาลุตุพยายามมาตัวมูลาตัวมาเลยสวยนะนะที่อัตโนมัติสวยป่ะล่ะสวยป่ะไม่ตีเนาะตีเนาะสวยจุดดาโอ้ล่ะเอ็ดดี้สวยชิดดามาชิโอเยี่ยนเลยชิดดาชิดเย่ส่งเลยบาชิดเย่เอ็ดดี้เด่นนะโลบา ดอกาอาชีพเดียวเป็นสมุนนะสมุนนะได้ยังเอรีดอกาดอกาดีดีจะนำมานะชีพเดียวสมุนยังกันเด็กบ้านใช้ชีพเดียวสมุนยังกันนี่ว่าโยต่อเลยนะเนี่ยโอ้โหนะนี่ก็โยต่อมาแล้วเราเลยโยเลยเนาะไอ้ลูกชิ้นอะไรกันเลยมาพี่อะไรโอ้โหนะเด็กตีไม่โยกจ้ะเนี่ยโอ้โหนะเด็กตีดีไม่มาใช่ไหมใช่ไหมใช่ไหมนั่นเนี่ยดีเสียกันแล้วได้ใช่ไหม โดนเสียโดนเสียดามีดีกันนะชีวิตจะกันแล้วมาลงอะไรเสียชีวิตกันยังไงมาล้อดามีเด็กดีชีวิตกันลงมาตัวยีโน่ดอกดีกันลงมาตัวยีโน่ดามีเบสชีวิตสูงมากเลยมาเยอะไหมเสียชีวิตเด็กดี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 เด็ก
ကလုံးမဲ့လို့ပြုလို့ဖြစ်လို့ဘုလို့ပြုဖြစ်ပြေဒီကိုခေါ်လိုက်ကြလားဒီကပရိသတ်တွေအားလုံးပေါ့နားလည်အောင်လို့ထိုက်ရှင်းနေတာဟုတ်ကဲ့လားဘုရားကတရားကြီးရဲ့ပြောပြောနေတာအဲ့ဒီတရားကမှာဆွဲရမှာရှိဘူးကွာဒီမှာလဲစိတ်ထဲမှာနှလုံးထဲမှာဒိဋ္ဌိဖြစ်တာပါတဏှာလောဘဒေါသဖြစ်ဘူးကွာမဆွဲရင်ဖြစ်ပါဘူးနှလုံးမဲ့ရင်ဖြစ်ပါဘူးရှင်းပါလားဖြစ်ပါဘူးအဲ့ဒါကနှလုံးမ
จุเรลูกขอเอราวปิวผิดเดเจจีเยโลบะเยโดดะเยกิเลสาริกาปิวผิดเดกิเลสาริลุณีเรสิกกาไตสายผิดเดครับไล่สุลัมมาไตสายผิดเดไตสายผิดเดปิวผิดเดปิวผิดเดผิดเดนะมิวผิดเดนะมิวตะติโตตะติโตขออยู่ปริญญาขออยู่ปริญญาปริญญาปอပြုခြင်းဖြင့်ခြင်းဖြင့်နှမျိုးတတိတုဘောယုပရိညာဘောယုပရိညာပရိညာပေါဘိမာယဘိမာယသောသောပရိယာသောသောပရိယာပါဠိရလဲသောသောပရိယာအဘိစ္စိဒာယေကြီးယာဂရာဆိုတာစင်ကြလာဒါလို့တရားတွေပဲသိတဲ့အခါကျတော့ဒိဋ္ဌိဆိုတော့ကိရိတာအပြည့်ပြည့်ဖြစ်စီရာမရှိပါဘူးစင်ကြလောင်းလားဒိဋ္ဌိတိတဲ့ဉာဏ်ကိုအရိယာလို့ပြောတာဟုတ်လားကိရိတာစင်ကြတဲ့စိတ်ကစိတ်ပဲအဲ့ဒီစိတ်ကိုကိရိတာစင်ကြမှန်းရောစိတ်တတ်တတ်နေရောကိရိတာတွေမရှိတာရောပုံတိုင်းမှဆိုတာတိသွားလို့အရိယာလို့ပြောတာဟုတ်လားဒါမြင်စိတ်ကိုပြောတာဒါတိတဲ့ဉာဏ်ကိုပြောတာတိတဲ့ဉာဏ်ကိုအဲ့ဒါကအရိယာသစ္စာဉာဏ်ရရင်လို့ပြောတာဟုတ်လားဒါဖြစ်ကြည့်လိုက်တဲ့အခါကျတော့စိတ်ပြည့်ပြည့်ဆုံးရအောင်မလို့ခေါ်တယ်။သုံးတာ။သုံးတာ။ကိရဏဖြစ်ရဆုံးရမှာနိဗ္ဗာန်။ဟုတ်ကဲ့လား။အဲ့လိုပိုင်းခြားပြီးတော့ဒါဖြစ်ရင်ကြည့်လိုက်တဲ့အခါကျတော့စိတ်ကိုလည်းဖြစ်ပြင်းဖြစ်ပြီးပြည့်တဲ့စိတ်ကိုဖြစ်ပြင်းလုပ်ပြီးခေါ်လာတာဖြစ်ပြင်းမှန်ပြီးလာတာ။ဒီကြီးကလည်းပဲနှလုံးပေါ်မှာဖြစ်တဲ့တရားကြီးအပေါ်မှာဖြစ်ပြီးပြင်းသွားတဲ့အခါကျတော့လည်းဒီကြည်တရားတွေမရှိတာကိုမရှိအောင်လို့ဟောတာကမရှိမှန်းသိတာလားမရှိမှန်းသိတာပါဗျာလူငယ်မှဖြစ်တယ်ဆိုတော့ငါကမရှိပါဘူးတော့လူငယ်မှဖြစ်တယ်ဆိုတော့ငါကမရှိပါဘူးခင်ငါကလေအဲ့ဒီဒိဋ္ဌိဖြစ်အောင်နှလုံးမသွင်းခင်စိတ်ဒိဋ္ဌိလောဘမဖြစ်ခင်နှလုံးသွင်းခင်နှလုံးမသွင်းခင်စိတ်ဒေါသမဖြစ်အောင်နှလုံးမသွင်းခင်စိတ်ပါဗျာဒိဋ္ဌိဖြစ်အောင်နှလုံးမသွင်းခင်စိတ်ကြတော့ဒိဋ္ဌိကင်းမနေဘူးလားလောဘဖြစ်အောင်နှလုံးမသွင်းခင်စိတ်ကလောဘကင်းမနေဘူးလားဒေါသဖြစ်အောင်နှလုံးသွင်းခင်စိတ်ကဒေါသကင်းမနေဘူးလားဒါမြင်ပြီးနေသိရင်ဒေါသဖြစ်အောင်နှလုံးမသွင်းဘူးဆိုတော့ဒေါသမငြိမ်းဘူးလားလောဘဖြစ်အောင်နှလုံးသွင်းတော့လောဘမငြိမ်းဘူးလားငြိမ်းပါဗျာအဲ့ဒီလောဘဒေါသဒိဋ္ဌိတွေနှလုံးမသွင်းတော့ငြိမ်းပြီးတော့အဲ့ဒီအရင်သိတဲ့စိတ်ကြီးမသာရှင်းဘူးလားဒါကြောင့်အဲ့ဒီအရင်စိတ်လို့ပြောတာဟုတ်လားအဲ့ဒီစိတ်ကဖြစ်ပြတော့ကင်းတယ်လားဒါပေမဲ့လောဘဒေါသအနေဆဲမခံရတော့အမတန်မှပူလောင်ချမ်းပြင်းတောကတည်းတည်းဆိုတဲ့ဒုက္ခတွေတွေ့နေပါလေခင်ဗျာမငြိမ်းတာငြိမ်းကြလားအဲ့ဒီအမြဲတည်းဖြစ်ပြီးပြည့်နေတဲ့စိတ်နဲ့တရားတာချမ်းသာတယ်လို့ပြောတာတကယ်တမ်းကျတော့အဲ့ဒီတုံ့တက်ဘုံလောဘကြီးတွေမှာချမ်းသာတာဆိုတာမရှိဘူးလေဒီလိုလေးသိပြီးနေတဲ့အခါကျတော့ပြုံးတော့အောင်မယ်ကျွန်တော်ပါဘယ်အောင်လဲကဲဒုပရိတာအားလုံးဝေးကြည့်ဦးမယ်ဒီရစီပြုံးတော့အောင်နှလုံးသွင်းတဲ့အလို့ပြုံးတော့အောင်ပါဗျာအားကြီးရင်အားလုံးတော့အောင်ပါဗျာပြုံးတော့မသာအားဒီပဲပြောရတယ်အတူပဲဟုတ်လားတခါတခါမသိမနေအကုန်လုံးမသိသေးဒီအတွင်းကာမရာဂပါရိကအနာဂါမိပဲအနာမယံဒီဘဝရာဂမနာအဝိဇ္ဇာတဲ့ဒီတော့ခုငိမ့်ပါအတတ်တမအတတ်ကိုရတော့ပြုံးမယ်လို့လွတ်တာလေဟုတ်ကဲ့လားဒါမင်းပရိသတ်တို့ဒီတရားကနှလုံးသွင်းနေခြေဦးမယ်မရှိဘူးလားပြန်ပါဘုရားအဲ့ဒါတော့နှလုံးသွင်းလို့ဖြစ်တယ်လို့သိရပါပါဘုရားဒီနှလုံးသွင်းတဲ့အချိန်လွတ်တယ်လို့သိရပါပါဒါကြောင့်ဘုရားကဖြစ်ရင်ပြန်ပါရင်ရင်ရင်ပါပြီဖြစ်ရင်ပြန်ပါအဲ့ဒါပြောခိုင်းတာဘုရားနဲ့နေလို့ပြောခိုင်းပါမခိုင်းဘူးဘယ်ဟာနဲ့နေလို့မခိုင်းဘူးဖြစ်ရင်ဖြစ်ရင်ဖြစ်ရင်ဖြစ်ပါအဲ့လိုကြီးနေသွားတာအဲ့ဒါတော့မဖြစ်တဲ့လူတွေနေတဲ့အချက်တွေကများသွားတာဟုတ်ပြီလားအဲ့ဒါကိုဘဝိတ္တကုလိတ္တတန်ဝတ္တံဒီအပင်ညာညာနိဗ္ဗာန်သာဝရိယတော့ဒါပြင်ဒိဋ္ဌိလောဘဒေါသတို့အပြင်ကုံအောင်ဟောတာလားငါကဘာမရှိသေးဘူးပြောဟောလားငါကမရှိသေးဘူးပြောဟောပါဗျာမရှိသေးဘူးလို့ပြောလို့ရှိရင်မရှိလို့လေနေရင်မရှိရောဒိဋ္ဌိကိလေသာအရင်ကနေပါလားပြပါလား gain တဏ္ဍလောဘဒေါသတွေဝေချင်ဒိဋ္ဌိတော့တော့ဘာလို့တော့ဝေချင်တော့ဘာလို့သိနေလဲငြိမ့်နေပါလားငြိမ့်နေရင်ငြိမ့်တယ်လို့လေးမရပါဘူးဗရိကေဘုဒ္ဓတဏ္ဍိဝိသပရိနေဘုဒ္ဓဒိဋ္ဌိဒီဟုသောဂရိကိလေသာပရိနေမှာဇံပြီးတော့မြတ်စွာဘုရားရှင်ကိုရောဘုရားကြည့်ပြီးကျန်တဲ့1500လေးကဘယ်နဲ့1490နဲ့ဘူပါ
No, Hola, the Bala of Dode Swingo, Payala, to net to bring us some Lujola. Hola, pretty Udo, David Udo, Kilita, pretty man Samino, Domagama, Domias of Yasinum Yanidi, Brenda Nataya, meaning me and you give the pretty man Sanemazi and Yuma, the man, why do a Shimania Poma, a billion jail, did the ego on your yasu, so much of whoever we. โอ้เตยาริกะนี่โหดะเตยาริกะบุญญีโหดะล่ะตุนะโมชีนี่ล่ะโหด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 ะโห
Dapin, basuri lolo di the lelu, bein, te yari. Kami piyana lale. Te yaho lale. Basu badi le. Papa hulu yodia. Kani manu yara le. Te yam, na yara, te yam, ho yara, te yaho la. Hello, they are not a hello. Any hello to my day, be bad. Hola, you don't know you? Yeah, fine. I know the body from Shimla. Look at that. Look at that. Look at that. The other mama, be so far. Hola, be a loaded at the other. I don't think it was like you did. Hola, look at that. They are to be loaded at the other woman. I'm the other one to be a Malave, Lovina, Tiama, Tiusuile, Awaysave, Yaka, Engine, with our Dodila, Lovina, Maludi, Tialu, the Hola, or Tia, Tiago, Mamma, Mamma, Chitro, people are you ready? Don't know how that. I learned the Dila. I have a little Dila, I get a whole, Yanajarana, Saratia, Tia, or Tayani, Lubina, I get a whole. ตะเกรนที่ก็อูนาติดีกูเปลี่ยนไปอะไรก็มาชิเสียเลยโหเสียเลยชิเราอนุเมนอูนาอนุเมนอูนาอนุเมนอูชิเสยชิโหนาอนุเมนอูโหเปชิชิโดเลยดีเสยโหโนเลยดีเสยนะลูกเป็นมาเสียล่ะอารมณ์มาอารมณ์มาไม่เห็นอันนี้ยุ่งหน่อยเนาะไม่ได้นะนี่ ยกนามเมราดีนะลูกเป็นมาชี้อ่ะแต่ลูกเอ้ยยกเอ้ยไม่ลุ้นดีเนี่ยเมียนาล่ะกูต้องไม่ได้หรอกนะลูกเป็นเดียวนะลูกเป็นเดียวมาดูกูเลยมาดูกูล่ะลูกจะล่ะโอ้กันล่ะถ้าใช่ยกดาวเว้ยเป็นลูกดีมาเลยสิหรอกูดีลูกถ้าหน้าลูกเราดูกันดีหน้าเราเนี่ยดูมาเนี่ยยกดีเราต้องเนี่ยดูมายกดีเช่นนี้นะกันยกหน้าอ่อนลงเนี่ยโอเคหน้าดีเนี่ยมาดูเช่นนี้ เดี๋ยวนี้เดี๋ยวนี้มาแล้วเดี๋ยวนี้โอ้กันแล้วแกอ๋อถ้าเดี๋ยวนี้มาเกิดดูดูโอเคแม่ดีหรอมาแล้วดีอะไรแกเป็นอาชูมาแกกินได้ตัวละว่าข้างหน้าตีมุกโดนผมกินได้ปริมาณสามโมลุโดนละกินได้ตีมุกกินได้กินได้ลูกนี่จะพูดดูโดนละโอ้ยละแกคุกเกียร์อะไรแบบนี้โอเคกินได้เช่นนี้นะจะน่าเบื่อที่จะเกี่ยงอะไรหรอปริมาณนี้นะปริมาณอะไรลูกนี้ เดียร์นาลาเลเดียร์เดียร์บาลูบูนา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 เดียร์บาลูบู
ရင်တရားနာအာနာတယ်လို့ပြောမယ်မရပါဘူးအာနာတယ်လို့ပြောမယ်ရပါဘူးမရပါဘူးရတာပေါ့တရားပဲလို့သိပါလိုက်ခါကျတော့အာနာတယ်ဆိုတဲ့အယူမရှိပါဘူးအသုံးတော့ပြောပါတယ်အဲဒီလိုပြန်သွားတယ်အတရားနာတို့တရားနာသွားတယ်ကြီးဘုရားလို့မလားဘာလို့တရားနာသွားလဲဆိုဒိဋ္ဌိဖြစ်လာတာဘာလို့လဲနာလားဘာတရားလို့သိတာဒိဋ္ဌိမယုံနိုင်နဲ့ဘာကြောင့်သုံးဆွဲလုံးနဲ့ဒီလိုခိုင်းတာဟုတ်လားဟောတာလည်းပါလေတရားပါအဲ့ဒါနိုင်ဆိုတရားသိဖို့တရားသိဖို့တရားဟောတရားဟောဟောတာတရားဟောတာတရားသိပါလားသိပါလားတရားသိဖို့တရားသိဖို့တရားဟောတရားဟော
ောတာကလည်းတရားနားတာကလည်းတရားသိတာကလည်းတရားမြင်တာကလည်းတရားကြားတာကလည်းတရားတရားကလွတ်တာလွတ်ပါတရားတွေပဲလို့သိတော့မှာဟောတယ်ဆိုတော့မာနာလည်းဆိုတော့ဘယ်အဲ့အယူတော့စိတ်မှမလွတ်ဘူးလားလွတ်ပါတယ်ဗျာဇာတ်ကပြောတော့မလွတ်ပါဘူးဗျာအပြောလို့ရှိရင်တော့ပိတ်စားရုံပဲဟုတ်ပြီလားတော့တော့မှာပဲလေမတော့လို့ရမှာမရပဲဒီတော့ပဲတော့လေဩရင်းရင်းဘုန်းကြီးတရားဟောလို့တရားသောင်းလာလေလို့ပြောမှာပေါ့ဟုတ်လားအဲ့တော့ငါနာတယ်ဆိုတဲ့အယူလို့တာတရားနာတာတော့သတ္တလားငါနာတယ်လို့ပြောရတော့လွတ်ပါဗျာအဲ့ဒီဘာနဲ့ဘာလို့လုံးတယ်ဆိုတော့လုံးတယ်ဆက်ခွဲစားပြီးတော့ပြရတယ်ဒီနေ့အဲ့လိုလေးသိပါဟုတ်လားလိုက်ဆိုအသုံးမဆွဲအလုံးနဲ့တည်ပါအလုံးနဲ့တည်ပါအဆွဲပါဝေးဆွဲပါဝေးဣညာချမ်းသာဣညာချမ်းသာဣရိယာမြန်ရောဣရိယာမြန်ရောဘေတော့ဘောပါဘေတော့ဘောပါဣရိယာနံဣရိယာနံမှန်ခြေတမ်းပါမှန်ခြေတမ်းပါအဘမဏိနာမိကဝေသမာရိတာဘေကဝေ၌ခြေတမ်းဝိညာဏောင်များလောကသိတာပေါ့ရောကောင်းတို့အဘမာဒေနာယနေ့ခေါမညံပြဆွဆုံးမှကဲ့သို့တရားဟောရောမမေမမေမတော်မစားတော်တရီတရားချင်းတမာတိထာဒီနေ့ကစာ၍ပြေဆုံးစွာကျင့်သုံးပွားများနေနိုင်ကြပါစေကုန်တရီ